မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ထမင်းစားမိန်ဖို့အတွက်စစ်တော်ဦးကိုခရမ်းချင်တီလေးနဲ့ဆက်စပ်ကလေးချက်စားကြရအောင်နော်သူကထမင်းစားမိန်နဲ့ဟင်းတစ်ခွက်ဖြစ်တယ်လို့မျိုးလောက်ရတာလေအရန်ကိုလွယ်ကူပါတယ်အဲပထမဦးဆုံးအိုးရဲကိုစစ်ထည့်လိုက်မယ်ပြီးပြီဆိုရင်စစ်ပူအောင်စောင့်နေတဲ့အချိန်မှာမှကျမတို့လိုအပ်တဲ့ချက်တော်အနည်းချက်တော်ပြုခရမ်းချင်တီတွေကိုလေ့ကျရအောင်နော် ချက်သွန်ပြုကိုပပလိမယ်ပြီးပြီဆိုလို့ရှိရင်တော့ချက်သွန်အနီးချက်သွန်အနီးရလဲကျွန်မနည်းနည်းလေးပဲချက်မှာဆိုတော့တစ်ချမ်းပဲထည့်ပါတယ်เนาะအဲချက်သွန်အနီးကိုလည်းပပလိမယ်စီပူလာပြီဆိုလို့ရှိရင်တော့ချက်သွန်ပြုကိုစပြီးတော့စီတက်ပါမယ် ပြီးပြီဆိုရင်ချက်သွန်အနီးထည့်ပါမယ်ချက်သွန်အဖြူနဲ့အနီးနဲ့နည်းနည်းလေးနွမ်းအောင်ထားမယ်ပြီးပြီဆိုလို့ရှိရင်တော့စနေမှုတ်ထည့်လို့ရပါပြီ ตึกก็ม้วยลาพี่แล้วเนเน่เล้นน้องอี้ตัวได้อีกทีก็ทาไปบ่แม่พี่ก็ถัดพี่แล้วแท้บ่รู้อันนี้ดีเด้คะแนนฉินตีคะแนนฉินตีก็รอที่แต่ปะปาลีหลีจินแล้วย่าได้ดีโหลမျိုးอต้องจิจิหลีจินแล้วย่าได้ถ้ารอคะแนนฉินตีโหตะชั่วอะยังเปาะพี่เล่นตัวได้ใจ๋เลยส่วนเนาะปะปาลีหลีบ่จม่ารอขะจั่นๆลีเว้หลีบ่าได้ ခင်ချင်းသေးထဲပါမယ်ဒီလိုနေရာမှာခင်ချင်းသေးကိုအရင်မထည့်ဘဲနဲ့အယောင်တင်မှုတ်ငရုတ်သီးမှုတ်ကိုအရင်ထည့်ရင်လည်းရပါတယ်เนาะကျမတို့ဒီမှာခင်ချင်းသေးထည့်တယ်ပြီးပြီဆိုရင်အလဲလေးခွဲပြီးတော့နောက်ကနေအယောင်တင်မှုတ်ကလေးလိုက်ထည့်ပါမယ်အယောင်တင်မှုတ်ကလေးကိုအဆက်စားနိုင်တဲ့အပေါ်မှာအယောင်ပုံမှန်မူတည်ပြီးတော့ကြိုက်သလိုအယောင်ကိုထည့်လို့ရပါတယ်เนาะဒီငရုတ်သီးမှုတ်ကို ဒီကျမတုံးနေရုပ်တိမှုတ်ကကျတော့သက်တယ်အဲ့တော့ကြောင့်ကျမနဲ့နေပဲထဲတယ်အများကြီးမထဲပါဘူးကြည့်အခုလိုမျိုးခန်းချင်းသေးလေးတွေကလည်းထွေးသွားပြီးကျတော့အနေတွေကလည်းကောင်းကောင်းကျတော့အဖြူအနေရလည်းကောင်းကောင်းဒီမှာခြေသွားပြီးတော့ဤသွားပြီးဆိုလို့ရှိရင်ကျမတို့စီတုပ်ဟူထင်လို့ရပါပြီခန်းချင်းသေးကိုထိတက်ပို့ပြီးတော့ဤပြီးလိမ့်နေတာကြိုက်တယ်ဆိုလို့ရှိရင်တော့ထပ်ပြီးတော့မှုဖို့လိုအပ်ပါတယ် စီတဟုကိုလည်းကိုလိုချင်တဲ့အမှန်ကိုထည့်လိုက်ပြီးပြီဆိုလို့ရှိရင်တော့စီတဟုရဲ့ခရမ်းချင်သေးလေးကျတော့အနည်းအဖြူတွေအားလုံးလုံးသွားအောင်လို့ပြန်ပြီးတော့မွေပေးဖို့လိုအပ်ပါတယ်ရှင် ဒီနေရာမှာကျမဘာအရသာမှမထည့်ပါဘူး။စားလည်းမထည့်သလိုအခြားအရသာတွေကိုလည်းဘာမှမထည့်ပါဘူး။ဘာလို့ဆိုတော့စီတဟုကိုကငံတဲ့အရသာရှိပြီးသားပါနော်။အခုနောက်ဆုံးမှာတော့ငရုတ်သီးစိမ့်ထည့်လိုက်ပါမယ်။စီတဟုကိုချက်ပြီးဆိုရင်တော့တတိထားမှာတော့အငံပါပဲနော်။ဒါကြောင့်မလို့ကိုမချက်ခင်မှာစီတဟုကိုမြည်ကြည့်ပြီးတော့သူ့ရဲ့အရသာ ဘလို့ရှိတယ်ဆိုတော့ပုံမှန်မှမကြည့်ပြီးတော့အချားဟာတွေထည့်မယ်ဒါကတော့ကျမအတွက်ကဘာဆိုဘာမှထည့်စရာမလိုပဲနဲ့ခရမ်းချင်းသေးတွေငရုတ်သီးတွေနဲ့နဲ့မဲ့လုံလောက်တဲ့ချက်ရတာလေအရန်လဲလွယ်ကူပြီးတော့ထည့်ရတဲ့အမေတွေကလည်းအရန်ကိုရွှေ့ရှင်ပါတယ်နော်စားတဲ့ခါမှလည်းထမင်းမိန်စေတဲ့ဟင်းတစ်ခွက်ပါတာကိုပလင်းလေးတွေဘူးလေးတွေနဲ့ထည့်ပြီးတင်းထားမယ်ဆိုလို့ရှိရင်တော့ဒါအခုအတွက်
ဒီနေ့ရဲ့ဗီဒီယိုပဲတကယ်ချင်းတွေကိုပြသပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ subscribe လုပ်ထားဖို့မမေ့ပါနဲ့နော်။ပတ်စံပတ်တိုင်းမှာ
ချက်ရလွယ်ကူမဲ့ဟင်းလေးတွေနဲ့အရသာရှိမဲ့မုန်းလုံးကြီးအမျိုးမျိုးကိုပြပေးသွားပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။